လာပါတန်ဆင်းရဲ့လေလိုင်းဘောအင်းလေးကနေကြိုဆိုပါရစေချစ်တွေဇန်နဝါရီလ29ရက်နေ့ဆိုရင်စစ်တပ်ကမတရားအာဏာလုထားတာရက်ပေါင်း1092ရက်ရှိပါပြီအခုအချိန်ထိအတူတူတိုက်ပွဲဝင်ပြီလို့ချစ်တို့အများကြီးကျေးဇူးတင်ပါတယ်၃နှစ်နီးပါးကာလအတွင်းမှာအခက်အခဲအမျိုးမျိုးအခြေအနေအမျိုးမျိုးကြုံရလဲပဲယုံကြည်ချက်အပြည့်နဲ့အားယူပြီးတော့တော်လှန်ရေးခရီးရှေ့ဆက်နိုင်ခဲ့လို့လည်းဂုဏ်ယူမိပါတယ်ချစ်တို့ပြီးခဲ့တဲ့အပတ်တွေတုန်းကညီနောင်မဟာမိတ်သုံးဖွဲ့နဲ့စကားစတို့တရုတ်ရဲ့ဂျာဝင်ညှိနှိုင်းပေးမှုနဲ့ရှမ်းမြောက်မှာအပြစ်ရတဲ့ဆိုတဲ့သတင်းကိုကြားလိုက်တယ်မလားအဲ့ဒီသတင်းကြားတော့စိတ်ထဲမှာဘလို့ဖြစ်သွားလဲတန်စင်ကတော့လေဆဆချင်းတော့စိတ်ပူသွားတယ်တိလားပြီးတော့ဟဲဘလို့လုံးကြမှာလဲလုံးဝရက်လိုက်တာလားနားချင်းယူပြီးတော့အင်အားဖြည့်ပြီးတော့ပြန်တိုက်ကြမှာလားအခုရှမ်းမြောက်မှာတုံးနေတဲ့အင်အားကိုအဲ့ဒီမှာမတုံးတော့ဘဲနဲ့တခြားနေရာကနေလှည့်တိုက်ကြမှာလားဆိုပြီးတော့မိခွန်းနေအများကြီးကောင်းနေပေါ်လာတယ်ဒါနဲ့ကိုလုတ်ဆရာရှိတဲ့တော်လှန်ရေးတာဝန်ကိုတော့ဆက်လုတ်သွားရင်းနဲ့ပေါ့နော်ပြည်ရင်းပြည်ပါတည်င်းတွေကိုနားဆွနေတော်လှန်ရေးကိုတေချာလေးလာနေတဲ့သူတွေရဲ့အဖက်ဖက်ကသုံးသက်ချက်တွေလိုက်ပြီးတော့ဖတ်ကြည့်တယ်။နောက်ပြီးတော့မြေပြင်ပေါ်တကယ်တိုက်နေတဲ့သူတွေရဲ့အတန်းတွေကိုသတိထားနားထောင်နေကြတာအခုထိပဲ။အဲ့ဒီထဲကနေပြီးတော့မြမပြည်သူတွေကြားထဲမှာဆရာအီဂေါဆိုပြီးတည်ကြတယ်ချက်သမရနိုင်ငံကနိုင်ငံရေးသိပ္ပံပညာရှင် Igor Blazevic ရဲ့အင်္ဂလိပ်လိုရေးထားတဲ့သုံးသပ်ချက်ကိုဘာသာပြန်ပြီးတော့အရင်ဆုံးဖတ်ပြမယ်နော်ရှမ်းပြည်မြောက်ပိုင်းမှာအပြစ်ခတ်ရက်စဲဖို့ညီနောင်မဟာမိတ်အဖွဲ့နဲ့မြမစစ်အာဏာရှင်တွေကသဘောတူတယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးကျွန်တော်အယူအဆကိုတင်ပြချင်ပါတယ်ဒါဟာကြာကြာခံမဲ့အခြေအနေမဟုတ်ပါဘူးကျွန်တော်စောင့်ကြည့်လေ့လာနေတဲ့စစ်ပွဲတွေအားလုံးကိုကြည့်မယ်ဆိုရင်လည်းဘလို့ဖြစ်မယ်ဆိုတာမပြောနိုင်သေးတဲ့ဆက်ဖြစ်နေတဲ့စစ်ပွဲအနေအထားမှာပြောရမယ်ဆိုရင်အခုမြန်မာမှာဖြစ်နေတယ်လို့မျိုးပေါ့နော်အပြစ်ခတ်ရဲစဲရေးဆိုတာအဲ့ဒီစစ်ပွဲမှာပါနေတဲ့ဗတ်ပေါင်းစုံကအဖွဲ့တွေရဲ့နှီးဖြူဟာကြကြလှေစားကင်တွယ်တဲ့နှီးတစ်မျိုးပါပဲများသောအားဖြင့်ပြင်ပကဖိအားပေးတာကြောင့်ဖြစ်စေပြန်စုစည်းဖို့လိုလို့ခဏနားဖို့လိုလို့စတဲ့အကြောင်းပြချက်တွေနဲ့အပြစ်ခဏရက်တာမျိုးလောက်ကြတာကိုရှေးဥပမာတွေမှာတွေ့ရလေးရှိပါတယ်။ဒါပေမဲ့အပြစ်ခက်ရက်ဆေးရည်တွေနဲ့အပြိုင်ပဲတစ်ဖက်မှာစစ်ပွဲကတော့ရှေ့ဆက်သွားမြဲသွားတယ်။ဒါမှမဟုတ်တိတ်မကြခင်မှာပြန်ဆဖြစ်တတ်ပါတယ်။ဒီတစ်ခါလဲတိတ်ထူးမှာမဟုတ်တော့ပါဘူး။မြောက်ပိုင်းညောင်တွေကစစ်အာဏာရှင်တွေကိုအလုံးစုံတိုက်ဖြတ်တဲ့နေရာမှာပါဝင်နေတာကိုရက်လိုက်မှာမဟုတ်ပေမဲ့အနည်းနဲ့အမြန်တော့သူတို့ရဲ့ထိုးစစ်ကိုရှော့ချလာပါလိမ့်မယ်။လောလောဆယ်တော့အဲ့ဒီနေရာကိုသူတို့မရောက်သေးပါဘူး။သူတို့အပိသက်အောင်မြင်ဖို့လှုပ်ဖို့လိုနေတာလေးတွေရှိပါသေးတယ်။သူတို့လိုအပ်တဲ့မဟာဗျူဟာနဲ့နီးဗျူဟာဆိုင်ရာရည်မှန်းချက်တွေရလာပြီဆိုရင်တော့နေမြေပိုင်ဆိုင်မှုရလာတဲ့နေရာတွေမှာစူးစီးတည်ထောင်မှုတွေလုပ်ဖို့ဗျူဟာပြောင်းလာမယ်။စစ်အာဏာရှင်တွေကိုတိုက်ရိုက်တိုက်ခိုက်ဖို့ကတော့တခြားအဖွဲ့တွေကပခုံးပြောင်းထမ်းနိုင်အောင်သူတို့ကလှုပ်ပေးတဲ့ဘက်ကိုပြောင်းနိုင်ပါတယ်။ကျွန်တော်ကတော့မြောက်ပိုင်းညီနောင်သုံးဘွဲ့ဟာစစ်အာဏာရှင်တွေနဲ့ရေရှည်သဘောတူညီချက်နဲ့လက်သင့်ခံနေမလားဆိုတာအထူးစိုးရိမ်နေစရာမလိုဘူးလို့ထင်ပါတယ်။မြန်မာနိုင်ငံကိုစစ်အာဏာရှင်စနစ်ကလွတ်အောင်ကြိုးပမ်းမှုကလမ်းတဝက်ပဲရှိပါသေးတယ်။စစ်အာဏာရှင်တွေဘက်ကတိတိတတ်တာအာရုံလာနေပြီ။ဒါပေမဲ့သူတို့ကလက်လျှော့မဲ့ပုံမပေါ်သေးဘူး။ Uniform ဝတ်ရာဇဝတ်ဂိုင်းသားတွေကဘုံကျဲတိုက်ခိုက်မှုတွေပိုလှုပ်တာအယက်သားပြည်သူတွေကိုပစ်မှတ်ထားဦးတည်တာတွေကနေတဆင့်သူတို့ကိုသူတို့ကာကွယ်နိုင်ဖို့လမ်းသစ်တွေရှာလာမှာပဲမျိုးတွေကိုသူတို့အတွက်လူသားတိုင်းတွေဖြစ်အသုံးချလာနိုင်တယ်မင်းအောင်လှိုင်တို့ပြောတဲ့ပုံစံအတိုင်းပြောရရင်ငါတို့အာဏာတည်မြဲဖို့မကျူးလွန်ရဲတာမဖြတ်စည်းရဲတာမရှိဘူးဆိုတာမျိုးပါမြမတွေဦးတော်လှန်ရေးအတွက်မကောင်းတဲ့အချက်တစ်ခုကတော့အိမ်နီးချင်းနိုင်ငံတွေနဲ့နိုင်ငံတကာကနေဝိုင်းပြီးစစ်တပ်နဲ့ညှိဖို့ကိုဖိအားပေးလာနေကြအောင်မယ်ဆိုတာပါပဲအဲ့ဒီလိုလုပ်လဲပဲတကယ်တမ်းအလုံးမဖြစ်ဘူးဆိုတဲ့အထောက်အထားတွေအများကြီးရှိနေရက်နဲ့လုပ်နေကြတာပါကျွန်တော်တို့အတွက်သတင်းကောင်းကဘယ်အိမ်နီးနာချင်းမှဘယ်နိုင်ငံမှစစ်အာဏာရှင်တွေတတ်ဆိုးရှေဖို့ပြန်ကောင်းထောင်လာဖို့ကိုကူမှာမဟုတ်ဘူးဆိုတာပါပဲတစ်ဖက်မှာလည်းစစ်အာဏာရှင်တွေမြန်မြန်ပြုတ်ကျသွားအောင်လဲဝင်ပြီးတော့အရှိန်မြင့်ပေးဖို့စိတ်မကူးကြဘူးဒါကမြန်မာပြည်သူတွေအခုချိန်အထိသတိရှိရှိနဲ့တိဆောက်ထားတဲ့ထိမ့်သိမ့်ထားတဲ့လွမြောက်ဖို့အတွက်ရုန်းကန်ရခြင်းပါပဲမြမပြည်သူတွေကကိုပိုင်တန်ဒိတ်ထံကိုပိုင်အရေးအမြင့်နဲ့ကိုပိုင်ခံနိုင်ရည်တွေနဲ့သာတော်လှန်ရေးကြီးပြီးမြောက်အောင်မြင်အောင်လုပ်သွားဖို့လိုပါတယ်စစ်အာဏာရှင်တွေဟာအဆုံးသတ်မှာတော့ကြဆုံးရစမြဲပါချစ်တို့ဆရာအီဂေါသုံးသက်တယ်လို့ပဲဒီအပြစ်ရသဘောတူညီချက်ဆိုတာအပြင်ကဖိအားတွေကြောင့်ဆိုတာကို MNDAA
TNLA နဲ့ AA မြောက်ပိုင်းမဟာမိတ်တွေကလည်းအတီးလင်းကျင်ညာလာတာပဲလေရှမ်းမြောက်ဒေသအတွင်းမိမိတို့နှင်ဆက်ကောင်စီအကြဖြစ်ပွားလျက်ရှိသောတိုက်ပွဲများကိုရပ်တန့်စေရမည်အပြစ်အခက်ရစဲရေးကိုရှောင်လွှဲမရသည့်အနေအထားအောက်တွင်ပြုလုပ်ခဲ့ရသည်တဲ့နောက်ပြီးမြေပြင်ရဲဘော်တွေလည်းအေးဆေးပါမစိုးရိမ်ပါနဲ့စိတ်လည်းမပူပါနဲ့လို့ပြောလာကြပါတယ်တန်စစ်အိမ်ကိုသူရေးထားတဲ့စာလေးတွေလက်ဆောင်ပို့ရတဲ့မောင်လေးတော်ဝင်တော်ကလည်းဒီလန်းဟာပန်းတိုင်မှာပဲဆုံးမဲ့လမ်းဖြစ်တယ်ဆိုတာကို KNU ထဲမှာစစ်ပညာသင်စကိုင်းအထက်ပိုင်းမှာ KIA နဲ့အလုပ်တွဲလုပ်ခဲ့ကြတဲ့သူတွေမို့တိုင်းရင်းသားတွေရဲ့ဘုံကြီးမှန်းချက်ကဘာလဲဆိုတာကိုအသိဆုံးပါပဲတဲ့တိုင်းရင်းသားတွေရဲ့လွတ်လပ်ခြင်းစိတ်နဲ့စစ်နီးပြူဟာကြကြစဉ်းစားတွေးခေါ်နိုင်စွမ်းတွေဟာတော်လှန်ချိန်၃နှစ်တောင်မပြည့်သေးတဲ့ကျွန်တော်တို့လိုပြည်မကလူတွေထက်အစာပေါင်းများစွာသားတယ်စစ်ကောင်စီကကြွေးတတ်တဲ့ခြင်းကိုလည်းကောင်းကောင်းကြီးတည်နာလည်နေတဲ့ smart leading တွေကိုလည်းပိုင်ဆိုင်ထားကြပြီးသားပါ so epic game plan တွေလည်းတစ်ခုပြီးတစ်ခုလာကြပါလိမ့်မယ်ဒါကြောင့် don't worry ပါ twist လေးတစ်ခုပြောရရင်ရှမ်းမြောက်မှာပဲအပြည့်ရတာပါဒီလောက်ဆိုသဘောပေါက်ကြမယ်လို့ချင်ပါတယ်ခင်ဗျာဆိုပြီးတော့တင်ပြထားပါတယ်ကဲအပြည့်ရတာကရှမ်းမြောက်မှာပဲစာချုပ်မှာပါတာကညီနောင်သုံးဘွယ်ပဲဆိုတော့ကြံတဲ့နေရာကကြံတဲ့သူတွေကကိုယ်အလုပ်ကိုဆက်လုပ်ဘိုးတိုက်မြဲကြားတိုက်မြဲပဲလीเนาะတန်စင်တော့ကလည်းထောက်ပို့မြဲထောက်ပို့စေလှုပ်ကြရအောင်ပေါ့ဒါကို KIA နဲ့အတူညီနောင်သုံးဘွဲ့ရလဲအလုံးနဲ့လက်တွေ့ပြပေးတာဇန်နဝါရီလ23ရက်နေ့မှာရှမ်းပြည်မြောက်ပိုင်းမိုးမိတ်မြို့နဲ့ထိဆက်နေတဲ့မဘိန်းမြို့တိမ့်တိုက်ပွဲကိုဟန်ချက်ညီညီထိုးစစ်ဆင်ပြီးတော့ဖော်ဆောင်နိုင်ခဲ့ပြီလीဇန်နဝါရီလ22ရက်နေ့ည7:50ကထုတ်ပြန်တဲ့ Operation 1027 2029စစ်စင်ရေး88ရက်မြောက်နေ့တိုက်ပွဲသတင်းထုတ်ပြန်ချက်မှာဒီလိုပါတယ်။ရခိုင်တပ်တော်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA အပါအဝင်ဒေသခံပူးပေါင်းတပ်တွေရဲ့ဟန်ချက်ညီထိုးစစ်ဆင်တိုက်ခိုက်မှုမျိုးကိုဖော်ဆောင်နိုင်ခဲ့တာဆိုပြီးတော့ညီနောင်သုံးဘွဲ့ရသတင်းထုတ်ပြန်ထားတာပဲကြည့်တော့လေ။အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနကလည်းအခုအချိန်တွင်နဲ့ပတ်သက်ပြီးတော့ဒီလိုအသိအမှတ်ပြုထုတ်ပြန်ထားတာရှိရဲ့။စစ်ရေးအောင်ပွဲများမြို့သိမ်းစခန်းသိမ်းအောင်ပွဲများစစ်အာဏာရှင်များကိုအပိသက်အနိုင်ယူရေးအခြေအနေကောင်းများတည်ဆောက်နိုင်တာဟာပြည်သူ့ကာကွယ်ရေးတပ်မတော် PDF ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖနဲ့တော်လှန်ရေးအဖွဲ့အသီးသီးကတနိုင်ငံလုံးအထူးသဖြင့်မြေပြန့်ဒေသများတွင်နှစ်နှစ်ကျော်ကြာရန်သူကိုအဆက်မပြတ်ထိုးနှက်တိုက်ခိုက်ထားမှုပြည်သူဘက်သို့ရပ်တည်သည့်တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းများERO များ၏ကူညီဆောင်ရွက်ပေးမှုနှင့်ပြည်သူလူထု၏ကြံ့ကြံ့ခံထောက်ပံ့ကူညီပေးထားမှုတို့ကြောင့်ဖြစ်သည်တဲ့ဆိုလိုတာကတော့ PDF ပကဖ ERO တွေအားလုံးကအတူတူအလုပ်လုပ်နေသလိုပြည်သူတွေရဲ့ပူးပေါင်းထောက်ခံတဲ့အင်အားကြောင့်စစ်အာဏာရှင်တော်လှန်ရေးကအခြေအနေကောင်းလာပြီဆိုတာကိုပြောနေတာချစ်တို့တဖက်မှာတော့စကားစခေါင်းဆောင်ကတော့ပြေးပေါက်မှားတော့မယ်ထင်တယ်နော်သူမွေးထားတဲ့ဗမာတွေကလေသူ့ကိုပျော်လို့ဆိုပြီးအရက်ဖတ်သွားပါလားတဲ့နောက်တစ်ယောက်နဲ့အစားထိုးဖို့တောင်းဆိုကုန်ကြပြီစကားစခေါင်းဆောင်ကလည်းအဲ့ဒါကြောင့်ပဲလားမသိဘူးရွေးကောက်ပွဲလုပ်မယ်ကြီးပြောနေတာအမလီသူတို့ပဲပြောရဲတယ်အရက်ဖတ်နဲ့ပိုတင့်တော်တဲ့စစ်သားကစစ်သားအလုံးမလုံးပဲနဲ့တိုင်းပြည်တက်အုပ်ချုပ်လို့ပြည်ပြက်နေတာပဲနှစ်ပေါင်း90လွန်ခဲ့တဲ့3နှစ်ကတခါအာဏာယူထလို့နှစ်ပေါင်း30ဘိုးလောက်ခေတ်နောက်ပြန်ဆွဲပြီးသွားပြီပြည်သူအသက်အိုးအိမ်စည်းစိမ်တွေကိုဖျက်ဆီးပြည်သူပေးတဲ့အခွန်အခတွေတိုင်းပြည်ဘန်နာတွေနဲ့ဝယ်ထားတဲ့လေရင်တွေကိုလည်းပြည်သူကိုတတ်ဖို့လက်နက်လိုသုံးတော့ဆုံးရှုံးရတာပဲလေးစီးရှိနေပြီအခုနောက်ဆုံးကြားသွားတဲ့ငှက်ကင်ဆိုလို့ရှင်ဒေါ်လာ 8.5 မီလီယံပေးပြီးတော့အစ်စ်ဝယ်ထားတဲ့ဟာလေဒီလိုအရေးအချင်းကြီးနဲ့ဆက်ကဆခေါင်းဆောင်ဝင်များအရက်ဖတ်ပထုတ်ပြီးတော့သူကစစ်အာဏာရှင်စနစ်ကိုပါဆက်ပြီးတော့တတ်ဆိုးရှေဖို့ကြံနေကြတယ်တဲ့အမလီအန်အောဘအန်အောဘဟွန်းတန်စင်တို့နိုင်ငံများသူတို့ကြီးတော့အမွေဆိုင်အိမ်ဝိုင်းများထင်နေလားမသိပါဘူးနော်လုံးဝမရဘူးဟွန်းကဲပါသူတို့အကြောင်းမပြောတော့ပါဘူးပြောလို့ပါသွားပြီလေဟေးဟေးတော်လှန်ရေးအသိကျယ်မဲ့စာတွေဖတ်ကြစို့မတိရာစမ်းချောင်းသူ့ရဲ့လူမှုစာမျက်နှာမှာတင်ထားတဲ့စစ်လားတော်လှန်ရေးလားဆိုတဲ့စောင်းပါလေးကိုနားထောင်ကြည့်နော်ဂျာမန်တယောက်ကမင်းတို့အခုလုပ်နေတာတော်လှန်ရေးမဟုတ်ပဲပြည်ရင်းစစ်ဖြစ်နေတာလို့ပြောလာတဲ့အတွက်သူ့ကိုဘာကြောင့်တော်လှန်ရေးဖြစ်ရကြောင်းရှင်းပြဖြစ်ပါတယ်အချက်လက်တွေအများကြီးပြောပြဖြစ်ခဲ့ပေမယ့်အဓိကပြောပြဖြစ်တာကလူတို့ရဲ့သဘောဆန္ဒကိုလစ်လူရှုပြီးအာဏာလုတဲ့သူတွေအပေါ်တုံ့ပြန်တဲ့စကားဖြစ်ပါတယ်ငါတို့သဘောဆန္ဒမပါရင်
Naruo, Beduma, Ocholumia, Boo, so is a gaba. Don't lay a winning ha, Eddie and Nitaraboma, a cheat di bare. Lena gain don't lay a sora, Nina da chibare. The bomb a do nine duga, Ocho dago, Macan yabo, Ninja and Nina don't lay gave me, Malone lau dolu, Lena gain gayara muba. Do go send a biobia kere, jump the choco, di ma biochin lavare. Aragaro, Duroy at the mine jamuani, dingans at the kuya you jiraba. Germany ma Anna Shin Hitlaga, Jurio, Lumio don't tapcha kera lo di tajabe me, Eripsi yet to a town she do re rema, German re gurine, a cho uyoba dariba, ba nira, de ayo matada jabao. De kero, Hitlaga, yuka buegani, de sin Anna jalare du pibare. Dugo, a long song, a dreamer Anna, gin don't nibo, a queen ye bake jara ha, German pi do re gurime pibare. Now, Hitler alone, Jew jump at Pumuri with your dandoa. But do gama, Malo Kaja, Malone and Kajarago, the di Taja de Mare. Daniapi, Hitlerago, Dolayeni, Nepchochan and Gera, Mashibabu. Hitler, Dolayes, or Amabo Kebabu. Do go Lemakane do, Sanjin do, and Nejin Shigabe me. On Nejine, on Dra Dolane, team of Chikebabu. Taukan Abe Duri, on Nejine, Shigelo da, do ten nine jen and Geraba. Hitler Jasonga ha, see ye ni tataneda, boba kiaraba. The ni option, Anna Shinzo, Mahame tadu ye, sit optionda, and now you get jaraba. German Luduha, Dola Yego, a she and now the dime pure a car ma, loke jaraba. This ha chi yen, pinta malo, but did the ribby in Zogo, Lamacane, Luduga, locate, Dola yem yo sura, Dudiakava, semadimi, gala, Hitler kika, Germany mam shikebao. The young Yadazama Ocho duo, Dolayne Pilchame, so they win you, Machigere duet, Duro Lu Apezi, the Kulo, a shenne, and na diari jagayavare. Dao Gaindere car, hit the la jump, Duro Amyazu Abe lacan gere du jump, Nina gayare jury a bo, Gavadi the Yipima sana yeti be melo formula mupchilla cabon yavare. Naja, a kuni, Gaza, yema. Is a rea pity mune, gagwe by and quit a bot, a thing map you be yame, dago lemakani, Jew sanjin ye the mavelo, you sa jaduri, one jin and shibare. Dama Palestine piduri go, a jamper hammers ye at don chakan, domaho, hammers go taukan dulo shumin be, do captioned a Palestine piduri go sanabu, majujama, biojara, a mya shibare. Thing as I use yariba. Yamabi mapchinit and re usura. Luduga sagere, nangan ye, Luduga bonpore, donlan ye da chibare. Pirin siga, shini, nimbidamo, sine donlan ye, dweo shatin pinni, and niari, a say bangle, shirabo. Sine donlan ye go below quay the lay, soro. Ludu ye, a kame, sanjime, soren yin san hugo. Perongane, a lauti, tinda, mienda, dwegaya, the lay, sore at bomu di melu yusabare. The cho sipwari pshinira ma, eri de daga ludu ye nyin jian zwa nyin san a kan san jin mu, balao a ti bi bi bian bian pshikhe, pshikwin ya ge bi, eri ga ni ma, yue che ziya ma shiro lo, lanna gai se ye ni go loke ya ra la, no go gare ga ludu ye dbo san da ha, eri de da rin shin nene, lanna gai nya ye a jay a ge a ya mi zin ji ga bi, sit he pa la ya ra la sura miu, na pain shini ba re. Dari jiao, a bien luem yaloma, don la yelo nirala, sit that the pshinirala, sura mategue ara lule, sinjimivare. Da bien, the loga pipa ya, tu de di dioga, tu de daga luri ha, che gong la banjani, vi lo piorao, the sin ja di yavare. Eri de da ha, saga sata bina bai, the bay ye lume mea mashi, jiao toa a lo da mapjakewe, maja de gingama sibwe pilare de daba. The girl, Yama Yego, Asian and Nayangaga, Chigong La Banja Navy, Lo Yusap Yoso Nira Relay Shibare. The girl, Asian, the Bodu Nijanga, Jago, Gaunte, Povo Ijema, Beronga, Mamma Bubang Gere, Saka Sago, Sapiabi, Chigong La Banja Gonda, Shibare. Yama Luduaro, Dolan Yema, Chigong La Banja, Yellow Machine Rao, Niabare. Saka Saya, Jampa Muri, Jao, Lupin, Samo Bayanam, Yuaro, Shirabo. Daga bao pia de leso yin, eri tu de ti ni taya de daga luri ha. Go the bo san dane ni ma ho de o cho du bo. San jin yin san a kambu a to keram yo. Long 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 machigere duet. Sibwe ri e tayang mugu makan nai pinni ram yuba.
The charity darima near Sunqua near Duri, Sipuaria Tayamu, Kania Duri, Mia Apia Shibime, and Jake Kani Jara Gule, and all these as are dreaming nearby. Pia Bondega ni, don't lay yellow my dita gown in your pian sound old Marlo, Ama Pinet, don't pian charari. O ain't Pibi at the way one jump yawn yabime, Meni menu down Kani Jaduri. Sibbe Jong Jong. Nati Dago, Mason Dan Ja on me, may so be, Mapion Ziko, Mwini Jaduri, and Yajiba. Duruye Matea Anna Lumu bought Dolan Zik Kanjanga, Dilo Chigon Lapam Majazada, Ni Nine Jaraba. Darigo Chibi, Nuukala Drema, Sennet Dolan Ji, your twin Nidelo, a bien Lugam Yeni Rariole, Nale Bilaipare. Dolan Amin Bosura, Sipuri and I Yabo Tapo Cat De Sura Gule, Tingas are Yami Bare. Ludu yet the boss and da, by Piamune, Buang Bow and Huri, Mabave, Bay Dolan ye, Mamma Almian and Boo, so a thing Yabare. Dolan ye, Mocha on Yami. Chidwe, Siamma Matia, your tarry, you think the bojare. Oh, deno, that's an orea saying alone, ma, Dolan ye in a pine, down can I so and shidalo, Dolan ye aloma, Ditapo, Gaunari, go disapo, Sandane, co a pishijare. Joame so in all, an aga go disapo, a sore go pure chat dining eye, diabuebo. Daria that day, Pier, maybe Mama Lennon a dining eye, Jevoria, Bonny Timpiani. January Lana City Anima, Piduba Doda, Dabonsia, Malkanwaga, Sibi Tangani, Bianle, Shinta Nijare, Phoenix, Namang Nalu, Dinsatari, Dabon Lirio, Dintara, Dulea, Malay. The Nishirama Ule Maton down Tansang Nijare, Jeboli Niaye, Mingala U pre wedding bony really. Yes, see, do I a sheet diari woman shambe, Dilo Kiko, Dilungeri Chatan Gayare. Yes, see, Mugo, Joshua Nijara Maho. Yes, see, Mure, Jaga, Jong Tan Nijare, Surao, Sia Malkama, Jigere Niarigo, Mingala Umang Naye, Miawunigani, the Simba, Ninjayare. Now the Chema, Miamanu, Dolan Yee. มายวินเนี่ยปုံนี่ผิดล่ะมาฉิตุยทีนี้เราดีมาเว้นเนาะสั่นไล่ต่อมั้ยเนาะแล้วอัปปะมาอะตันเซ็งมาเปลี่ยนส่งจ้ามั้ยเปลี่ยนไม่ส่งနိုင်ได้เกินอะเต็นท่าจ้ามั้ยเนาะตะตา